မြန်မာပြည်သူပြည်သားပေါင်းနဲ့စီဖန်မြန်မာ Facebook Fan အားလုံးတို့ကျေးဇူးမြတ်ချမ်းသာနဲ့ရှိကြပါစေလို့ဆုတောင်းမေတ္တာပို့သပါတယ်ကျွန်တော်ယနေ့ပြောမယ့်အကြောင်းအရာကတော့ Wall Pneumonia Day လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာနမူနီယာအဆုံးရောင်ယောဂနေ့အထိမ်းအမှတ်အတွက်နမူနီယာယောဂအကြောင်းဒီကောင်းစရာဖြစ်ပါတယ်ယခုနှစ်2018 Wall Pneumonia Day ရဲ့ Theme ခေါ်တဲ့ဆောင်မုတ်ကတော့Stop Pneumonia Pneumonia ယောဂကိုရပ်တန့်အောင်လုပ်ကြဆိုးလို့ဆိုတဲ့ဆောင်မှုဖြစ်ပါတယ်ဒီယောဂဟာအဆုတ်မှာပိုးတွေဝင်ပြီးတော့ခဲသွားတာပေါ့ဒါကိုကျွန်တော်တို့ Pneumonia လို့ခေါ်တယ်လူနာကတော့ဘယ်လိုဖြစ်တတ်လဲဆိုရင်ဒီပိုးတွေဝင်တဲ့အတွက်အဆုတ်ဟာခဲသွားတဲ့အတွက်ချောင်ဆုမယ်တလိတ်တွေထွက်မယ်ဖျားမယ်အသက်ရှူလို့မကောင်းဘူးရင်ဘတ်တွေအောက်တက်တယ်ဒီလိုပုံစံလေးနဲ့လာတက်တယ်အဖြစ်များတာကတော့ငါးနှစ်အောက်ကလေးပို့ပြီးတော့ဖြစ်များတယ်အသက်ကြီးတဲ့တကြီးပိုင်းနေပေါ့သူတို့လည်းဖြစ်များတတ်တယ်အသက်50ကျော်ပြီဆိုလို့ရှင်ဖြစ်ဖို့အတွက်အခွင့်အလမ်းများတယ်ဒီပြင်ကိုနေထိုင်စားသောက်မှုမမှန်တဲ့သူတွေမှာလည်းဖြစ်များတယ်ဥမာအိပ်ပြတ်တာတို့အစာပြတ်တာတို့ကိုယ်ခံအားကျဆင်းစေတဲ့အချက်တွေကြောင့်မို့လဲဒီပိုးမွားတွေဝင်ပြီးတော့နမူနီးယားဆိုတာဖြစ်တတ်တယ်ဖြစ်တတ်တဲ့အချိန်တွေကတော့ယာတီကူးပြောင်းအချိန်တွေမှာဖြစ်တတ်တယ်။ဥပမာဆိုရင်မိုးဝင်တဲ့အချိန်လေးတွေ၊ဆောင်းဝင်ကာလလေးတွေဒီလိုအချိန်မျိုးတွေမှာဖြစ်တတ်တယ်။အပူချိန်ရုတ်တရက်ပြောင်းသွားတဲ့အချိန်တွေမှာခန္ဓာကိုယ်ရဲ့ကိုယ်ခံအားကျဆင်းသွားတတ်တယ်။ဒီလိုခါမှာပတ်ဝန်းကျင်မှာရှိတဲ့ပူမွားတွေကကိုယ်ထဲကိုဝင်လာပြီးတော့နမူနီးယားဆိုတဲ့အဆုတ်ရောင်နမူနီးယားယောဂါကိုဖြစ်စေတာပေါ့။နမူနီးယားယောဂါနဲ့ပတ်သက်ပြီးတော့ယောဂါဟုတ်တယ်မဟုတ်ဘူးဆိုတာသိဖို့အတွက်ဆိုရင်ဓမ္မရရပါတယ်။ဓမ္မရိုက်မယ်ဆိုရင်တာမန်အဖြစ်အဆုတ်ကမင်းနေတယ်။နမူနီးယားဖြစ်တဲ့နေရာဖွေးပြီးတော့နေတယ်ပေါ့။နောက်ဒီပြည့်စစ်ဆေးရတာတွေရှိတယ်။သွေးတွေဆေးရတာတွေရှိတယ်။နောက်တလိပ်ကိုပိုးမွေးရတာတွေ၊သွေးတွေကနေပြီးတော့ပိုးမွေးရတာတွေဒါတွေကိုလုပ်ရတယ်ပေါ့။ယောဂဆိုးတယ်မဆိုးဘူးဆိုတာကဒီကျွန်တော်တို့ကတော့နမူနီးယားလူနာတယောက်ရောက်လာပြီဆိုရင်အချက်၅ချက်နဲ့ကျွန်တော်တို့ကစဉ်းစားတယ်။သတိရသလား၊သတိကောင်းရလားပေါ့နော်။ confusion နောက်တစ်ချက်ကတော့ကြောက်ကအခြေအနေကောင်းရလားစီဇိတ်ယူရီးယားတက်နေသလားဆိုတဲ့အချက်နောက်တစ်ခုကတော့မောသလားတက်ရှူမြန်သလားပေါ့နော်နောက်တစ်ချက်ကတော့သွေးပေါင်းချိန်ကျနေသလားနောက်တစ်ချက်ကတော့အသက်65နှစ်တဲ့ကြီးနေသလားဆိုပြီးဒီအချက်၅ချက်ကိုကျွန်တော်သုံးသပ်တယ်အချက်တစ်ချက်လောက်ပဲရှိတယ်ဆိုရင်တော့ပြင်မလူနာနဲ့ကုလို့ရတယ်နှစ်ချက်လောက်ရှိပြီဆိုလို့ရှင်တော့စေယုံတရားလေးရှိတယ်သုံးချက်လောက်ရှိနေပြီဟေ့ဆိုရင်တော့ဖြင့်ဒါဆိုရင်တော်တော်လေးကိုရေးကြည့်နေပြီဆေးရုံတော်မှာရိုးရိုးဆေးရုံတက်လို့အဆင်မပြေတော့ဘူး ICU လို့ခေါ်တဲ့အထူးချမှတ်တဲ့ဆောင်တင်ရဖို့ရှိလာပြီဆိုတာမျိုးတွေ့ရတတ်တယ်ဒီလိုအခြေအနေမျိုးရောက်ပြီဆိုရင်တော့ဖြင့်လူနာရဲ့အခြေအနေဟာဆိုးရင်ရတဲ့အခြေအနေကိုရောက်နေပြီဆိုတာသိထားဖို့လိုပါတယ်ကုသမှုနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ကျွန်တော်တို့ကပိုးတွေကြောင့်ဖြစ်တယ်ဆိုရင်ပိုးတွေကိုတတ်တဲ့ပိုးတွေကိုနှိမ်နေရတဲ့ပိုးတက်ဆေးတွေပေးရပါတယ်အများစုကတော့ဘက်တီးရီးယားပိုးတွေကြောင့်ဖြစ်တာပေါ့ဒါပေမဲ့တချို့ကလည်းvirus ပိုးတွေလို့ဥစားမျိုးတွေဖြစ်တတ်တယ် fungus လို့ခေါ်တဲ့မှုရောဂါပိုးတွေလည်းဖြစ်တတ်တယ်ဒါပေမဲ့အဖြစ်အများဆုံးကတော့ဘက်တီးရီးယားပိုးကြောင့်ဖြစ်တာပဲဒီခါကျတော့ကျွန်တော်တို့ကပတိဇီဝဆေးလို့ခေါ်တဲ့ antibiotics တွေပိုးသတ်ဆေးတွေကိုကျွန်တော်တို့ပေးရတယ်ပိုးသတ်ဆေးတွေကိုပေးတဲ့အခါမှာပိုးသတ်ဆေးကိုကျွန်တော်တို့ကအလင်းမြန်လို့ရဆိုရင်ထိုးဆေးနဲ့ပေးရတယ်အဲ့လိုမှမဟုတ်ရင်တော့တောက်ဆေးအနေနဲ့လည်းပေးမယ်ဆိုရင်တော့လည်းရတယ်အဲ့တော့အခြေအနေပေါ်မူတည်ပြီးတော့ဆေးရုံကသုံးသပ်ပြီးတော့ဆေးရုံတင်းတင်းမတင်းတင်းနဲ့ဘယ်လိုဆေးမျိုးစားပေးမယ်ဆိုတာတွေလုပ်ပါတယ်ပေးတဲ့ပုသက်ဆေးနဲ့ဖြစ်စေတဲ့ယောဂပိုးနဲ့ဒေရူတိုးသွားရင်တော့ယောဂသိပ်မသိတာပြီမယ်တကယ်လို့များဆေးကိုရင်နေတဲ့ပိုးမျိုးဖြစ်ခဲ့မယ်ဆိုရင်တော့ဖြင့်လူနာအတွက်ဆွင့်ရတဲ့အခြေအနေဖြစ်တတ်ပါတယ်ဒီခါမျိုးတွေမှာအသက်ရှူဆဲကူရတာတွေလည်းရှိလာတတ်တယ်ပုသက်ဆေးတွေလည်းတစ်မျိုးပြီးတစ်မျိုးပြောင်းသွားတာမျိုးတွေရှိတတ်တယ်လူနာရဲ့အသက်အန္တရာယ်ဆွင့်ရတဲ့အခြေအနေမျိုးတွေရောက်သွားတာတွေလည်းရှိတတ်ပါတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီလိုအခွင့်ခံတဲ့အချိန်မှာပြောချင်တာကဒီနမူနီးယားဆိုတဲ့ဥစ္စာကိုမဖြစ်ဖို့အတွက်ပေါ့ကျွန်တော်တို့ကတတ်နိုင်သလောက်စီရင်ဖို့လိုပါတယ်အဲ့တော့စားခြင်းအင်ဂျင်တွေမှန်ဖို့လိုပါတယ်တောက်စားမှုရေးခြင်းကိုလည်းရှောင်ချဖို့လိုပါတယ်အထူးသဖြင့်ဆေးလိမ့်နဲ့ရက်ကိုရှောင်ဖို့လိုပါတယ်နောက်တစ်ခုကတော့ကျွန်တော်ရဲ့ဒီစားသုံးတဲ့အစားအစာတွေမှာတန်ရှင်းလက်ဆက်တဲ့အစာတွေဖြစ်ဖို့လိုပါတယ်အဆင်အောင်နမူနီးယားကိုကာကွယ်နိုင်တဲ့ဤတစ်ခုရှိပါသေးတယ်အဲ့ဒါကတော့နမူနီးယားယောဂါဟာယာတီတုပ်ကွေးတွေဖြစ်ပြီးနမူနီးယားဝင်လာတတ်ပါတယ်။ရာသီတွက်ကွေးကြောင့်ကိုယ်ခံအားကျသွားတယ်။
ဒီအချိန်မှာပတ်ဝန်းကျင်မှာရှိတဲ့ပုံမွှားတွေကလူနာကိုဝင်လာတယ်ပေါ့ဒီကမှာနမူနီယာဖြစ်တယ်ဒါကြောင့်မလို့တုတ်ကွေးကာကွယ်ဇီးလေးများထိုးလိုက်ရင်တုတ်ကွေးရောဂါအဖြစ်နေသွားရင်နမူနီယာဖြစ်လည်းနေသွားမယ်ဆိုတော့ရည်ရွယ်ချက်နဲ့တုတ်ကွေးကာကွယ်ဇီးကိုလည်းယာတီတုတ်ကွေးတွေမဖြစ်ခင်မှာထိုးသင့်ပါတယ်အဲ့လိုပဲနမူနီယာပိုးအတွက်ကာကွယ်တဲ့ဆေးတွေလည်းရှိပါတယ်အဆင်ပြေလို့ရှိရင်ဒီလိုဆေးမျိုးလည်းထိုးသင့်ပါတယ်နောက်နမူနီယာဆိုတာကိုဟလာဘလူယောဂါလဲဆိုတော့အချက်ကြီးကျမရဲ့ဘူးတူကြတယ်ရခဲ့မယ်ဆိုရင်ခုကျွန်တော်ပြောခဲ့တဲ့အတိုင်းပဲဖြားရနာတယ်ဟလာနောက်ပြီးတော့ချောင်းဆိုးတယ်ဒလိတ်တွေဝါတယ်စိမ့်တယ်စသဖြင့်ဒီလိုမျိုးဖြစ်ပြီးဆိုရင်တက်ကြွနဲ့ဆံဝင်လေးဆေးကန်းနေရှိကိုတွားပြီးတော့ကျွန်တော်တို့ဆေးကုသမှုခံယူလို့လိုပါတယ်အချင်းမြန်နာနဲ့အမြဟာကျွန်တော်တို့မြန်မြန်ထက်ထက်လေးကုလိုက်မယ်ဆိုလို့ရှင်တော့ယောဂါတိတ်ပြီးတော့မပြင်းထန်တော့ဘဲနဲ့ဟလာဆေးရုံဆေးကန်းအကြာကြီးတက်ရတဲ့သဘောတွေကနေအသက်အန္တရာယ်ရှိတဲ့အခြေအနေမျိုးကနေပြီးတော့လုကင်နိုင်မဲလို့ယူဆပါတယ်အဲ့တော့အားလုံးသောမြန်မာပြည်သူပြည်သားအပေါင်းနဲ့ Zfam မြန်မာ Facebook Fan များအားလုံးနမူနီယာပြီးမှကင်းဝေးနိုင်ပါစေလို့ဆန္ဒပြုဆုမွန်အောင်တောင်းအပ်ပါတယ် Zfam Caring for Wellbeing